စာချုပ်မှာလက်မှတ်ထိုးပြီးဖြစ်လို့မင်းပြေးစရာလက်မရှိတော့ဘူးဆိုပြီးမလီခင်ကိုစကားစစ်ထိုးလိုက်တဲ့ heavyweight dan champion Ajambula ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RT MMA channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းအရာကတော့ One Championship ရဲ့ခပတ်လူပွဲတွေမှာပါဝင်ထိုးသက်သွားကြမဲ့ Fighter Ray ရဲ့စကားသံများနဲ့ One Championship ရဲ့နောက်ဆုံးရသတင်းတွေအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် One Championship ရဲ့အမျိုးသား MMA ကမ္ဘာ Champion လူပွဲတွေကိုမကြမ်းပြီးအချိန်တွေမှာကြီးစုကြရတော့မှာပါပရိသတ်တွေတည်ထားပြီးတဲ့အတိုင်းပဲယခုလ22ရက်နေ့မှာ Rainier Dwyer နဲ့Vitaly Bidash တို့ရဲ့ Middleweight Dan Champion လူပွဲအပါအဝင်လိုက်ဝိတ်တန်းကအိုကရီယိုနဲ့ခရစ်ယန်လီတို့ရဲ့ပွဲဘေသာဝိတ်တန်းကတန့်လီနဲ့တန့်ခိုင်တို့ထိုးသက်ကြမယ်နောက်ထပ်ပွဲစဉ်များဆိုရင်လည်းအစင်လိုက်တိုင်းပရိသတ်တွေကိုစောင့်မျှော်လို့နေပါတယ်ဒါအပြင်အမေဇုန်ပရိုင်းကနေထုတ်လွှင့်မဲ့111ပြိုင်ပွဲမှာဆိုရင်လည်း Flyweight တန်းက Fighter Gen 2ယောက်ဖြစ်တဲ့ Adriano Moraes နဲ့ Dimitrius Johnson တို့မကြေဝဲထိုးသက်သွားကြဖို့ရှိနေတာပါနောက်ဆုံးထွက်ပေါ်လာတဲ့သတင်းတွေအရကတော့နောက်ထပ်ဝိတ်တန်းတစ်ခုရဲ့ခပတ်လူပွဲအတွက်နှစ်ဖက်ဖိုက်တာတွေပွဲစာချုပ်လက်မှတ်ထိုးပြီးလို့လည်းသိရှိထားပါဗျာအဆိုပါဝိတ်တန်းကတော့လေးတိုက်ချမ်းနေကြတဲ့ heavyweight တန်းဖြစ်ပြီးအစောပိုင်းကလေးကအပြန်လဲစိန်ခေါ်ပြီးစကားစစ်ထိုးနေကြတဲ့လက်ရှိ champion Ajambula နဲ့ဂျာဖြတ်ခပတ် champion Anatoly Malikin တို့ထိုးသက်သွားကြတော့မှာပါနာမည်ကျော် Brandon Vera ကိုအနိုင်ယူပြသွားခဲ့ပြီးတော့ champion ဖြစ်လာခဲ့သလိုကနေဒါဝင်ကြီးချုပ်ကိုယ်တိုင်ချီးကျူးတာခံထားရတဲ့ Bula နဲ့ခရစ်ယန်ကိုကိုအနိုင်ယူပြသွားခဲ့ပြီးတော့ဂျာပြတ်ချန်ပီယံဖြစ်လာတဲ့အနာတိုလီမလီခင်တို့ရဲ့ပွဲစဉ်ကတော့ပရိသတ်တွေအကြိုက်တွေ့စေမဲ့ပွဲမျိုးဖြစ်ပြီးဆိုရှယ်မီဒီယာပေါ်ကနေတယောက်နဲ့တယောက်အပြင်းထန်စကားစစ်ထုံးမှုတွေကလည်းဒီပွဲရဲ့အရှိန်ကိုတုံ့ပြန်ပေးမဲ့မိစားတွေအဖြစ်ရှိလို့နေပါတယ်အချိန်ကာလကြာမြင့်စွာစောင့်ဆိုင်းခဲ့ရတဲ့အနာတိုလီမလီခင်ရဲ့ပွဲကတော့တကယ်ဖြစ်လာပါပြီဆိုပြီးတော့လည်းအာဂျန်ဘူလာကဆိုထားပါတယ်အင်ဒရီးယားနွယ်ဖွားကနေဒါဖိုက်တာကြီးကတော့သူနဲ့မလီခင်တို့ထိတ်တဲတွေ့ဆုံကြမဲ့ပွဲအကြောင်းကိုသူ့ရဲ့ Instagram စာမျက်နှာပေါ်မှာယခုလိုရေးသားခဲ့တာပါစာချုပ်စာနဲ့ကိစ္စတွေအားလုံးပြီးဆုံးသွားပြီးလက်မှတ်ထိုးပြီးကြပြီဖြစ်လို့ကျွန်တော်တို့နှစ်ယောက်ထိုးသက်ကြပါတော့မယ်ခပိန်ပိန်ကောင်မလီခင်ကသူ့ရွေးချယ်ခဲ့တဲ့လမ်းကိုရှောက်ရတော့မှာပါကျွန်တော်ကိုစောင့်စီခြင်းတဲ့အချိန်မှာသူကစောင့်နေခဲ့ပြီးတော့ကျွန်တော်စာချုပ်မှာလက်မှတ်ထိုးဖို့ဆန္ဒရှိတဲ့အချိန်မှာသူကလက်မှတ်ထိုးခဲ့ပါတယ်ပွဲထိုးမဲ့နေ့မှာလဲကျွန်တော်ဖြစ်စီခြင်းတဲ့ပုံစံအတိုင်းသူကစားပြပါလိမ့်မယ်မင်းကငါးပေကိုလက်မှတ်ပဲရှိတဲ့ကောင်မင်းကငါပိုင်နေကွာဆိုပြီးတော့လဲ post တင်ထားခဲ့တာပါဆက်လက်ပြီးတော့သူတို့ရဲ့ပွဲစဉ်ကတော့ Amazon Prime ကနေထုတ်လွှင့်ပေးမဲ့ပွဲမှာပါဝင်လာမယ်လို့လဲဖော်ပြထားခဲ့တာပါရဲ့အတီးကြကိုဖော်ပြထားခြင်းမရှိတာကြောင့် 1161 မှာလာနောက်လာမယ် Amazon Prime ပွဲမှာလာဆိုတာကလဲပြောဆိုဖို့တော့ခက်နေပါတယ်တကယ်လို့1161မှာသာပွဲတည်ပေးလိုက်မယ်ဆိုရင်တော့ပြိုင်ပွဲကစိတ်ဝင်စားဖို့ပိုကောင်းလာမှဖြစ်ပြီးမြန်မာပရိသတ်တွေအားပေးကြမယ်အောင်လာနဲ့တီအထန်းတို့သာပါဝင်လာမယ်ဆိုရင်တော့ကျွန်တော်တို့အတွက်ပြည့်ပြည့်စုံတဲ့ပြိုင်ပွဲတစ်ခုဖြစ်လာမယ်ဆိုတာကတော့အသေးကြပါပဲ1160ရဲ့ခေါင်ပွဲဖြစ်ကျင်းပသွားမယ် Lightweight တန်းကမကြေပွဲဟာဆိုရင်လည်းပရိသတ်တွေရင်ခုန်စွာနဲ့စောင့်မျှော်ရမယ်ပွဲမျိုးလည်းဖြစ်လို့နေပါတယ် Champion ခပတ်ကိုအချိန်ကာလတစ်ခုထိတိမ့်ပိုက်ထားနိုင်ခဲ့ပြီးတော့အိုကရီယိုကိုဒိုင်းအဆုံးဖြတ်နဲ့ရှုံးထားတဲ့ Christian Lee ကတော့သူ့ရဲ့လက်ရှိအခြေအနေကိုကျေနပ်မှုရှိမနေဘဲနဲ့ခပတ်ပြန်လုနိုင်မယ်လို့ယုံကြည်နေတာပါအဆိုပါပွဲကိုဒိုင်းအဆုံးဖြတ်ထိမရောက်ဘဲပွဲချိန်မစိခင်မှာအဆုံးသက်အနိုင်ယူနိုင်လိမ့်မယ်လို့ Christian Lee ကလည်းယုံကြည်နေပါတယ် South China Morning Post နဲ့လုတ်ခဲ့တဲ့ interview တစ်ခုမှာကတော့ Christian Lee ကကျွန်တော်ပထမအကြီးမှာအလဲထိုးနဲ့နိုင်မဲ့ပွဲလို့ထင်မြင်မိပါတယ်ဆိုပြီးတော့လည်းပြောကြားသွားခဲ့တာပါခရစ်ယန်လီအနေနဲ့အရင်ပွဲကလို့အဆုံးဖြတ်မခံယူဘဲဘာလို့ပွဲချိန်အတွင်းပြီးသက်ချင်နေတယ်လဲဆိုတာပရိသတ်တွေလည်းသဘောပေါက်မယ်လို့ထင်ပါတယ်။မနစ်ကစတင်ပါလာမှာကျင်းပသွားတဲ့ One Revolution မှာထိုးသက်ခဲ့တော့ကအိုကရီယွန်ကို Decision နဲ့အရှုံးပေးခဲ့ရပြီးတော့အဆိုပါပွဲစဉ်ကတော့ One Championship တမိုင်းရဲ့အရင်ပွားပွဲရအကောင်းဆုံးပွဲတစ်ခုဖြစ်ခဲ့တာပါ။ခရစ်ယန်လီကိုယ်တိုင်ဒီရလက်ကိုမယုံကြည်နိုင်သေးကြောင်း Interview မှာယခုလိုပဲဖွင့်အပ်ပြောဆိုသွားခဲ့တာပါ။ကျွန်တော်အိုကရီယိုနဲ့ပွဲကိုဆွဆွလဲလဲမကြည့်ပေမဲ့၅ချိန်လောက်တော့ပြန်ကြည့်မိပါတယ်ကျွန်တော်ဗတ်မလိုက်ပဲအဲ့ဒီပွဲကိုပြန်ကြည့်လိုက်တဲ့အချိန်တိုင်းမှာကျွန်တော်နိုင်ရမယ့်ပွဲလို့ခံစားမိပါတယ် One Championship ရဲ့အမပေးစီးမြင်တွေကိုဖတ်ကြည့်ခဲ့ပေမဲ့ဘာကြောင့်ကျွန်တော်ရှုံးခဲ့တယ်လဲဆိုတာကိုနားမလည်နိုင်သေးပါဘူးကျွန်တော်ကိုကျွန်တော်စမ်းစစ်မိရတဲ့လောက်ပြောနိုင်တာတစ်ခုကတော့ပွဲချိန်ကြာလာတာနဲ့အမျှတလုံးကြာလာတဲ့အချက်ပါပဲပွဲချိန်ပြည့်25မိနစ်လုံးအားကုန်ထုတ်ပြီးတော့ပွဲပြတ်နိုင်မှုလုပ်ခဲ့ရတာကြောင့်လဲပါပါတယ်နောက်လာမယ့်ပွဲမှာဒါမျိုးမဖြစ်ဖို့ကျွန်တော်တေချာလှုပ်ဆောင်သွားပါပါချွေးမတိတ်အောင်စတိုက်ထိုးနိုင်အောင်လုပ်ရပါမယ်ကျွန်တော်သူ့ကိုမျှော်မှန်းထားတာတက်စောပြီးတော့
အလဲထိုးဖို့ပလန်ချထားသလိုအရင်ပွဲကလိုမျိုးငါကြည်မြောက်တီလုံးဝထပ်မရောက်စေရပါဘူးဆိုပြီးတော့လည်းပြောကြားသွားခဲ့တာပါခရစ်ရှန်လီကတော့အိုကရီယိုအနေနဲ့ဒီတနစ်တာကာလအတွင်းမှာတိုးတက်မှုတွေရှိလာမယ်ဆိုတာယုံကြည်ပေမဲ့ချန်ပီယံကြီးရဲ့နီးပြူဟာတွေပြောင်းလဲမှုရှိမယ်လို့တော့မမျှော်လင့်ထားပါဘူးဒီအကြောင်းနဲ့ပတ်သက်ပြီးခရစ်ရှန်လီကအိုကရီယိုကအပြင်းထန်ကြိုးစားနေပြီးတော့ကျွန်တော်ကိုအလဲထိုးဖို့ပြင်ဆင်လာပါလိမ့်မယ်သူအနေနဲ့အရင်ပုံစံတိုင်းပဲပွဲထွက်လာမယ်လို့ထင်ပါတယ်အဲ့ဒီ game plan ကသူ့အတွက်အလုပ်ဖြစ်ခဲ့တယ်လေဒီပွဲမှာကျွန်တော်အနိုင်ရမှာကိုတားဆီးဖို့နီးလဲရှာမတွေ့အောင်ကျွန်တော်အရင်ကထက်ပိုပြီးစ조사လေ့ကျင့်နေပါတယ်အရင်ပွဲကတိုင်းသာဖြစ်လာမယ်ဆိုရင်ကျွန်တော်ငါးကြီးထိုးရတဲ့ပွဲမှာတိုင်းအဆုံးဖြတ်နဲ့အနိုင်ရရှိအောင်လှုပ်ဆောင်သွားပါပါအဲ့ဒီကြရင်တတိယမြောက်မကြေပွဲထိုးကြတာပေါ့ဒါပေမဲ့ကျွန်တော်ပလန်အတိုင်းအလဲထိုးနိုင်ခဲ့မယ်ဆိုရင်တော့တတိယမြောက်ပွဲဆိုတာဖြစ်လာစရာအကြောင်းမရှိပါဘူးဘာလို့လဲဆိုတော့ပထမပွဲရဲ့အနိုင်ရရှိတဲ့သူကကျွန်တော်မို့လို့ပါပဲကျွန်တော်ဒီပွဲအတွက်ရာနှုန်းပြင်းယုံကြည်မှုရှိနေပြီးတော့ကျွန်တော်ချန်ပီယံနောက်တစ်ကြိမ်ဖြစ်လာမှာပါကျွန်တော်ရဲ့ခပတ်ကိုပြင်ရမယ့်အချိန်ကိုစောင့်မျှော်နေပါပြီဆိုပြီးတော့လည်းအတီလင်းပြောကြားသွားခဲ့တာပါဘလို့ပဲဖြစ်လာပါစေခရစ်ယာန်လီကတော့2022ခုနှစ်ရဲ့လွေရာသီကိုလိုက်ဝိတ်တန်ချန်ပီယံတယောက်အနေနဲ့နှုတ်ဆက်ဖို့ဆန္ဒရှိနေတာပါဝမ်ချန်ပီယံရှစ်ရဲ့ပြရုပ်ဖိုက်တာတယောက်ဖြစ်တဲ့ခရစ်ယာန်လီအနေနဲ့သူချန်ပီယံကပတ်ကိုပြန်ယူနိုင်မလားဆိုတာကလည်းစိတ်ဝင်စားစောင့်ကြည့်ရတော့မှာပါဖေဒါဝိတ်တန်ချန်ပီယံလူပွဲဖြစ်တန့်လီနဲ့တန့်ခိုင်တို့ထိုးသက်သွားကြမဲ့ပွဲကတော့ခရစ်ယာန်လီပွဲနဲ့အတူကျင်းပသွားကြမှာပါလက်ရှိအချိန်မှာကတော့ဖိုက်တာနှစ်ယောက်စလုံးကတော့ဒုံးစံအတိုင်းစကားစစ်ထုံးမှုတွေကိုစတင်ပြုလုပ်နေပါပြီတရုတ်ဖိုက်တာတန့်ခိုင်ကတော့တန့်လီက36နှစ်အရွယ်အဖိုးကြီးဖြစ်နေပြီဆိုပြီးလီဒ်စတိုက်ခဲ့တာဖြစ်ပြီးချန်ပီယံတန့်လီကတော့သူဟာသူ့ကစားသမားဘွားရဲ့အကောင်းဆုံးအချိန်မှာရှိနေသေးပြီးတော့နောက်နှစ်တွေအထိထိဆုံးမှာပဲယက်တီမှာပါဆိုပြီးတော့လည်းတုံ့ပြန်သွားခဲ့တာပါတန့်ခိုင်ကတော့ယခုလိုပဲပြောကြားသွားခဲ့တာပါကျွန်တော်တန့်လီကိုအရန်လေးစားပါတယ်ဒါပေမဲ့သူ့အသက်က36နှစ်ရှိနေပါပြီသူ့အနေနဲ့ကစားသမားဘွားကအနားယူဖို့စဉ်းစားသင့်ပြီလို့ကျွန်တော်ထင်ပါတယ်ဒီပွဲကသူ့ရဲ့နောက်ဆုံးပွဲဖြစ်သွားနိုင်ပါတယ်သူမှာအရန်တာယာလှပတဲ့မိသားစုရှိတာကြောင့်ဒီပွဲပြီးတာနဲ့အိမ်ကိုပြန်ပြီးမိသားစုကိုအချိန်ပေးသင့်ပါတယ်ဆိုပြီးတော့လည်းကြီးတက်တက်နဲ့လေးတိုက်သွားခဲ့တာပါအဲ့ဒီချိန်မှာချန်ပီယံတန့်လီကတော့ကျွန်တော်မိသားစုကနှွေးထွေးပြီးတော့ကျွန်တော်ကလည်းသူတို့နဲ့အချိန်ပေးဖြစ်ပါတယ်ဒါကြောင့်တန့်ခါရဲ့အချိန်ပေးချက်ကိုအသီးမဲ့ပြုပါတယ်ကျွန်တော်ဒီပွဲကိုထိုးသက်ဖို့အသက်ကြီးနေပြီဆိုတာလက်ခံပါတယ်ဆာရွက်ပေါ်မှာအသက်ကြီးပြီး training သိမ့်မလုံနိုင်ဘူးလို့ထင်ရပါတယ်ဒါပေမဲ့ကျိုးဝိုင်းထဲမှာကျွန်တော်စီကဘလို့စွမ်းအားတွေထွက်လာမလဲဆိုတာပွဲတွင်းမှာတွေ့မြင်ကြရမှာပါဒီပွဲအတွက်အရင်စိတ်လှုပ်ရှားမိပါတယ်တန့်ခိုင်ကကျွန်တော်မနှက်ထားဖို့အားအင်တွေကိုဖြစ်စေပြီးတော့ဂျင်မှာ training စင်းဖို့တွန်းအားပေးပါတယ်ဒီပွဲမှာရှုံးရှုံးနိုင်နိုင်ကျွန်တော်ရဲ့အနားယူမဲ့အချိန်ကိုတက်ရောက်မှုရှိမှာမဟုတ်ပါဘူးပွဲထိုးသက်ဖို့ဆာလာမှုမရှိတော့တဲ့အချိန်မှာအနားယူမှာပါဆိုပြီးတော့လဲပပနဲ့နဲ့ပြန်တုံ့ပြန်သွားခဲ့တာပါ26နှစ်အရွယ်ရှိတဲ့တန့်ခိုင်ကတော့ထိုင်းနိုင်ငံကတိုက်ကားမွေထိုင်းမှာလေ့ကျင့်နေပြီးတော့ဒီပွဲအတွက်စိတ်လှုပ်ရှားနေကြောင်းဖွင့်ဟသွားခဲ့တာပါကျွန်တော်အနိုင်ရမယ်ဆိုတာကိုတွေးမိရင်စိတ်လှုပ်ရှားနေမိပါတယ်ဒီလိုသာဖြစ်လာခဲ့မယ်ဆိုရင်တရုတ်နိုင်ငံရဲ့ပထမဆုံးအမျိုးသား MMA Champion ဖြစ်လာမှာလေဒီရကကျွန်တော်အတွက်ရောတရုတ်လူမျိုးတွေအတွက်ပါအများကြီးအတိတ်ပဲရှိပါတယ်ခပတ်လူပွဲအတွက်ပြင်ဆင်နေတာကြာပါပြီကျွန်တော်လက်စွမ်းတွေတက်လာနေအများ Champion ဖြစ်ဖို့အကြောင်းကိုပေါ်တွဲဖြစ်လာပြီးတော့အရင်ပြိုင်ဘက်တွေကိုလည်းတန့်လီမျက်နှာကိုမြင်အောင်ပြီးကစားခဲ့တာဖြစ်ပါတယ်ဆိုပြီးတော့လည်းပြောကြားသွားခဲ့တာပါတရုတ်နိုင်ငံသားတန့်ခိုင်ကတော့ချန်ပီယံတန့်လီရဲ့ပြိုင်ဘက်အပေါ်သုံးသက်နိုင်စွမ်းကိုရှိန်မနေဘဲနဲ့ခပတ်ကိုရရှိမယ်လို့ယုံကြည်နေတာပါတန့်လီကကျွန်တော်ထိုးဘူးသမျှဖိုက်တာတွေတဲ့အခက်ခဲဆုံးဖိုက်တာတစ်ယောက်ဖြစ်လာမှာပါဒါပေမဲ့အစင်သစ်ဖြစ်နေပါပြီဒီပွဲကိုသွားထိုးဖို့ယုံကြည်မှုအပြည့်ရှိသလိုချန်ပီယံခပတ်ကကျွန်တော်ဟာဖြစ်လာမှာပါဆိုပြီးတော့လည်းကြုံဝါသွားခဲ့ပြန်ပါတယ်တဖက်မှာလည်းတန့်လီကတော့ BJJ ကစားနီးမှာခပတ်နက်ကိုရရှိသွားခဲ့ပါပြီ Stanford ဘိုင်းမှာအရန်ကိုကောင်းမှုနဲ့တရုတ်နိုင်ငံသားတန့်ခိုင်နဲ့ပွဲမှာတန့်လီတယောက်သူ့ရဲ့ Jiu-Jitsu skill ကိုအားသာချက်တစ်ခုအနေနဲ့အသုံးချသွားနိုင်ချေတော့ရှိနေပါတယ်တန့်ခိုင်ကတော့ခပတ်နက် fighter ကိုကြောက်ရွံ့မနေဘဲနဲ့သူ့ကိုလွယ်လွယ်လေးနဲ့တိတ်တောင်းလုပ်နိုင်မှာမဟုတ်ပါဘူးဆိုပြီးတော့လည်းဆူသွားတာပါ Stanford ချင်းရှင်ကြမဲ့ပြိုင်ပွဲတစ်ခုမှာတန့်လီရဲ့ BJJ ကအဖြေတစ်ခုဖြစ်သွားနိုင်ပြီးတော့ဘေးဖိုက်တာကအနိုင်ရရှိသွားမယ်ဆိုတာကလည်းကျွန်တော်တို့အနေနဲ့ပွဲအတွင်းမှာစောင့်ကြည့်သွားကြရတော့မှာပါနောက်ဆုံးအနေနဲ့တစ်ဆက်ပေးချင်တာကတော့ heavy weight တန်းကဖိုက်တာကြီး Marcus Buchecha ရဲ့နောက်လာမဲ့ပွဲစဉ်အကြောင်းပဲဖြစ်ပါတယ် South China Morning Post နဲ့လုပ်ခဲ့တဲ့ interview မှာ Buchecha ကသူ့အနေနဲ့1161ပြိုင်ပွဲမှာ Kiri Grishan ကိုနဲ့ထိုးသက်နိုင်မှုကိစ္စနဲ့ပတ်သက်ပြီး1 Championship နဲ့ဆွေးနွေးနေတယ်လို့ဖွင့်ဟသွားခဲ့တာပါ
သူ့ရဲ့နောက်ပွဲစဉ်နဲ့ပတ်သက်ပြီးပူချေချာကယခုလိုပဲပြောကြားသွားခဲ့ပါတယ်။ဥမာကိန်းနဲ့ပြန်ထိုးဖို့အစီအစဉ်မရှိသေးပါဘူး။ကျွန်တော်ကတော့မကြခင်မှာကျိုးဝိုင်းနဲ့ပြန်ဝင်မှာပါ။ဩဂတ်လ28ရက်နေ့မှာကျင်းပမယ့်အမေဇုန်ပရိုင်းပွဲစဉ်မှာပွဲကောင်းတစ်ပွဲထိုးသက်ရနိုင်ခြင်းရှိပါတယ်။ကျွန်တော်ကတော့ပွဲနီးမှာအကြောင်းမျိုးမျိုးကြောင့်နှုတ်ထွက်မဲ့ fighter ကိုအလိုမရှိပါဘူး။ဒီလိုကိစ္စဖြစ်ပူးတဲ့ fighter တွေနဲ့ထိုးတာကစွန့်စားရကြပါလိမ့်မယ်။OD Delaney ကကျွန်တော်ရဲ့လေကျင်းပေါ်ဟောင်းတယောက်ပါလောလောဆယ်တော့ထိုးဖို့မရှိသေးပါဘူးနောက်ပိုင်းနိုင်ပွဲတွေအတူတူရလာမယ်ဆိုရင်တော့အဆိုပါပွဲစဉ်ကဖြစ်လာနိုင်ခြင်းရှိပါတယ်တေးကြတာတစ်ခုကတော့ Orchestra ထဲမှာ Amazon Prime ပွဲစဉ်မှာကတော့မဟုတ်သေးပါဘူးကျွန်တော်နဲ့ထိုးသက်ဖို့ဖြစ်နိုင်တဲ့ Fighter ကတော့ Kiri Grishan ကိုဖြစ်ပါတယ်သူက Anatoly နဲ့ဂျာဖြတ်ခပတ်လူပဲကစားခဲ့ပြီးတော့ရှုံးနိုင်ထားပါတယ်ဒါကြောင့်သူနဲ့ပွဲကဖြစ်နိုင်ခြင်းများတယ်လို့ထင်မြင်မိပါတယ်သူက striker ကောင်းတယောက်ဆိုတာလက်ခံပါတယ်ကျွန်တော်ကလည်းကျွန်တော်ရဲ့နဘန်းနဲ့ jiu-jitsu ကိုယုံကြည်ပါတယ်တိတ်မတုံးဖြစ်ပေမဲ့ကျွန်တော်ရဲ့ striking ဘိုင်းကိုလည်းယုံကြည်မှုရှိနေပါတယ် striking ဘိုင်းကိုဂျင်းမလေ့ကျင့်ဖြစ်နေပြီးတော့ပွဲထဲမှာအတုံးချဖို့အချိန်ကိုရောက်လာပါပြီဆိုပြီးတော့လည်းပြောကြားသွားခဲ့တာပါသူ့ရဲ့စကားတန်တွေကိုကြည့်ရမယ်ဆိုရင်တော့ Anatoly Malikin ကိုရှုံးနိုင်ထားတဲ့ Kiri Grishan ကိုနဲ့ထိုးပြီးအနိုင်ရရှိခဲ့မယ်ဆိုရင် Bula နဲ့ Malikin တို့နှစ်ယောက်ပွဲကရှုံးတဲ့သူနဲ့ထိုးဖို့စီစဉ်နေပုံပါပဲဒါပေမဲ့အတွေ့အကြုံအများကြီးလိုချင်နေသေးတဲ့ဘူချချာတယောက်နေနဲ့ချန်ပီယံခပတ်လူပွဲကိုအစင်သည့်ဖြစ်မှကစားနိုင်ချေလဲရှိလို့နေပါတယ်။ BJJ ကနဝင်းဖြစ်တဲ့အပြင် striking ဘိုင်းမှာတိုးတက်လာတဲ့ဘူချချာတယောက် one championship မှာဘယ်လောက်ထိခရီးပေါက်မလဲဆိုတာကလည်းကျွန်တော်တို့ပရိသတ်တွေအနေနဲ့ကလည်းစောင့်ကြည့်ကြရတော့မှာပါ။ Okay ကျွန်တော်ဒီနေ့တင်ဆက်ပေးသွားတာကတော့ one championship ကခပတ်လူပွဲထိုးသက်သွားကြမဲ့ fighter တွေရဲ့စကားတန်လေးတိုက်တန်တွေအကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ